မင်္ဂလာပါ The Nation Voice ရဲ့တပတ်အတွင်းမကွေးတိုင်းသတင်းအစီအစဉ်ကနေပြန်လည်ကြိုလိုက်ပါရယ်ကျွန်တော်ဆော့ဖို့ခေါ်ပါပထမဆုံးအနေနဲ့မကွေးမြို့ပေါ်ကသတင်းတွေကိုတင်ဆက်ပေးတော့ပါမယ်မကွေးမြို့အောင်မြင့်တာကရက်ကွက်မြေကင်းရွာနဲ့မြင်ကင်းရွာအဝင်ကမြေအချို့ကိုအာနာသိန်းစစ်တပ်ကသိမ်းယူနေပြီးဇန်နဝါရီလ22ရက်မှာတိုက်အိမ်၃လုံးကိုဖျို့ဖျက်ခဲ့တယ်လို့ဒေသခံတွေက The Nation Voice ကိုပြောပါတယ်မကွေးမြို့မြင်ကင်းလမ်းပေါ်ကဘူဒါဝန်တန်းအိမ်ယာနဲ့မျက်နှချင်းဆိုင်ကတိုက်အိမ်၃လုံးအပါအဝင်ဘူဒါရက်ကွက်ကအိမ်ဝိုင်းအချို့နဲ့မြင်ကင်းမိသက်ရုံးအရှိကမြေတွေကိုကျူးကျော်လို့တတ်မှတ်ပြီးသိမ်းဆဲခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်အိမ်တွေကများတော့များတယ်အဲ့ဒီနေရာမှာလမ်းတောင်၃လမ်းလောက်ရှိပြီးဘယ်ရွှေ့ပေးမယ်မှလည်းမသိဘူး။ရော်ကြီးလည်းမရဘူးလို့ကြားတယ်လို့ဘူဒါရက်ကွက်နေပြည်သူတို့ကပြောပြပါဗျ။ဒါအပြင်မြင်ကင်းရွာမူလာတန်းကျောင်းအနောက်ဘက်မြင်းအဆက်မှာရှိတဲ့အိမ်ဝိုင်းကွက်တွေကိုလည်းတင်းယူနေပြီးဒီအိမ်ဝိုင်းကွက်တွေဟာလေယာဉ်မြေကိုအကွက်ရိုက်ပြီးရောင်းချထားတာဖြစ်လို့တင်းဆဲဖယ်ရှားခိုင်တာလို့အာနာသိန်းစရက်ကအကြောင်းပြထားကြောင်းသိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့တုန်းကလည်းမြင်ကင်းလမ်းအနောက်ဘက်ခြမ်းကဘူဒါအိမ်ယာနဲ့မျက်နှာချင်းဆိုင်ကအကွက်ရိုက်ထားတဲ့ဝိုင်းတွေနဲ့တိုက်အိမ်၃လုံးကိုဖျို့ဖျက်ဖို့ရဲစစ်သားနဲ့အာနာပိုင်တွေအပြင်ဘူဒိုဇာကားကြီးတွေနဲ့လမ်းပိတ်တာတွေကိုအာနာသိန်းစရက်ကပြုလုပ်ခဲ့ပါတယ်။အဲ့ဒီနေ့မှာအိမ်ပိုင်ရှင်တွေနဲ့ညှိနှိုင်းခဲ့တာကြောင့်မဖျို့ဖျက်ခဲ့ပဲဇန်နဝါရီလ22ရက်နေ့မှာတော့တိုက်အိမ်ငယ်၃လုံးအပါအဝင်ကွက်ရိုက်ထားတဲ့ခြံစည်းရိုးကြောက်တိုင်တွေကိုပါဘူဒိုဇာနဲ့ဖျက်ဆီးကြတဲ့လူတည်ရပါတယ်ခင်ဗျာမကွေးမြို့ပေါ်မှာရှိတဲ့ရဲတွေကတော့ပြည်သူတွေရဲ့ယုံကြည်မှုကိုပြန်ပြီးရဖို့အတွက်ပြန်လည်တည်ဆောက်မှုတွေကိုပြုလုပ်နေတယ်လို့မကွေးမြို့ခံတွေကပြောပါတယ်အာနာသိန်းပြည်၃နှစ်တာကာလရောက်လာချိန်မှာမကွေးမြို့ကရဲတပ်ဖွဲ့ဝင်တွေဟာပြည်သူတွေရဲ့ယုံကြည်မှုကိုပြန်ပြီးတည်ဆောက်ဖို့အတွက်ဖြေလျော့တာတွေကိုပြုလုပ်ပြီးပြည်သူတွေကသူတို့အပေါ်အရင်လိုပြန်လည်ယုံကြည်မှုရှိလာစေဖို့ကြိုးစားနေတယ်လို့ဒေသခံအချို့ကသုံးသပ်ထားပါတယ်ဒီလိုအခြေအနေတွေကိုမကွေးမြို့ပေါ်ကရဲတော်တော်များများကလှုံ့ဆော်နေကြပါပဲစစ်တပ်နဲ့လက်ပွန်းတတိနေတဲ့ရဲတွေကတော့ညာဘက်တွေမှာတောက်စားမှုရပြီးကင်းပတ်တဲ့အချိန်တွေမှာလမ်းမှာတွေ့တဲ့ပြည်သူတွေကိုချိန်ချောင်းငွေညစ်တာတွေပြုလုပ်နေစေဖြစ်တယ်လို့သိရပါတယ်ခင်ဗျာမကွေးမြို့အနီးကကျေးရွာတွေမှာတော့ဒေသခံတွေကိုအာနာသိန်းစစ်တပ်ကပြည်သူစစ်အဖြစ်စုဆောင်းနေပြီး319တပ်ထဲမှာစစ်တပ်နှံပေးနေတယ်လို့စုံစမ်းသိရှိရပါတယ်မကွေးမြို့အရှိဘက်ကကျေးရွာအုပ်စုတွေအနေနဲ့ကျေးရွာအုပ်စုတစ်ခုကိုလူအယောက်20ပေးရမယ်ဆိုပြီးအုပ်ချုပ်ရေးမှုတွေစီကိုအာနာသိန်းစစ်တပ်ကဖိအားပေးတောင်းခံထားတယ်လို့ဒေသခံတွေကဆိုပါတယ်ကျွန်တော်တို့ရွာအုပ်စုကိုဟိုနေ့ကလူ20လောက်လာတောင်းနေအခုကအစည်းအဝေးလုပ်တော့ဘာဖြစ်မှန်းမသိသေးဘူးငွေပေးလို့လည်းမရဘူးတင်နန်းတက်ပြီးကိုရဲ့ရွာကိုကာကွယ်ရမယ်လို့ပြောတာပဲသူတို့မလာရင်ဘာမှကာကွယ်စရာမလိုဘူးအခုကသူတို့လာရင်သာကြောက်နေရတာလို့အမီမဖော်လို့တဲ့ကြီးရွာခံတူကအခြေအနေတွေကိုရှင်းပြပါတယ်မကွေးမြို့အခြေစားရဲ့အမှတ်88ချေမြန်တပ်မဌာနချုပ်တာမခ88လက်အောက်ခံချေမြန်တရင်ဖြစ်တဲ့ခမရ319တက်ထဲမှာပြည်သူစစ်တင်နန်းပေးနေတာတပတ်ဝန်းကျင်ရှိနေပြီဖြစ်တယ်လို့လည်းဒေသခံတွေကဆိုပါတယ်ခင်ဗျာမကွေးတိုင်းစိတ်ဖြူမြို့နယ်ပတ်မှာတော့မိုးကြက်သွန်နေစိုက်ခင်းတချို့မှာမိုးရောဂါကြတဲ့အတွက်အထက်နှုံးရောကျနေတယ်လို့ဒေသခံတောင်သူတွေစီကသိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းနှင်းကြတာများလာတဲ့အပြင်အေးပိုလာတဲ့အတွက်ကြက်သွန်ပင်တွေမှာမိုးရောဂါကျဆင်းလာတာဖြစ်ပြီးကြက်သွန်စိုက်တောင်သူတွေအနေနဲ့ပိုးတက်စေပတ်ပြန်းနာတွေလှုပ်ဆောင်ခဲ့ရတယ်လို့တောင်သူတွေကဆိုပါတယ်စေးပခကိုမနေဘူးကုန်နဲ့ဒီနှစ်မှဖြစ်တာအရင်နှစ်တွေကမဖြစ်ဘူးအခုရောင်းတဲ့ကာလမှာအမျက်ရတဲ့သူတွေရှိကြပေမဲ့ကျမတို့ကတော့အရင်ရရင်ကိုကံကောင်းပြောရမယ်လို့ဒေသခံကြက်သွန်ဆိုင်တောင်သူမျိုးသမီးတူကဆိုပါတယ်တောင်သူတွေရဲ့အဆိုအရကြက်သွန်နေမှာပိုးကြတာနဲ့မှို့ကြတာဆိုတဲ့ယောဂအမျိုးအစားနှစ်မျိုးခွဲနိုင်ပြီးအပင်ဆုပ်ပိုးကြရောက်တာအတွက်ပင်လုံးပြန့်ပိုးတက်စေဖြန်းလို့ကာကွယ်နိုင်နေနိုင်ပေမဲ့မှို့ယောဂကိုတော့နှိမ်နင်းဖို့ခက်ခဲတယ်လို့သိရပါတယ်လွန်စွာနှင်းကြခြင်းမိုးအုပ်ခြင်းမိုးပွဲကြခြင်းတွေကကြက်သွန်နေစိုက်ခင်းတွေမှာမှုယောဂါကိုဖျက်ပေါ်စေနိုင်ပြီးလေကနေတဆင့်လဲတခြားအခင်းတွေစီကိုကူးနိုင်တယ်လို့တောင်သူတွေကဆိုပါတယ်။ဒါအပြင်ကြက်သွန်စိုက်ခင်းတွေမှာပေါ်ပေါက်လေးရှိတဲ့ဒေသအခေါ်မှုန်ညင်းလို့ခေါ်တဲ့ပေါင်းပင်ကိုတတ်နိုင်ဖို့ပေါင်းသက်စီဟာမြန်မာနိုင်ငံမှာမရှိသေးတဲ့အတွက်အလုံးသမားစိတ်ပါထပ်မံကုန်ကြနေရတယ်လို့တောင်သူတွေကရှင်းပြပါတယ်ကျက်သွန်စားရတောင်သူတွေအနေနဲ့တွင်းအားစုဈေးနှုန်းကြီးမြင့်တာတွေကြောင့်ပုံမှန်စိုက်ပျိုးရေးစရိတ်တွေထက်နှစ်ဆလောက်ကုန်ကြခဲ့ရပြီးယခုလိုယောဂါဘူးကြတာကြောင့်
จัดตัวนี้เสียงก็ไม่ยากหรอกฮะตั้งตัวเรื่องอัตวะเด็กก็ทุนนั่งชัดขบชัดเลยลูกจัดตัวนี้ฮะถ้าไม่ขันเนี่ยอัตวะเฉยๆตัวลองพูดมันเลยกูเลยจัดตัวนี้มีโอซาเพียบีจัดตัวบอกกล่าวเลยมาเสียงก็ยังไหนพูดตั้งตัวเรื่องก็ไม่ยอมเล่นในจับอะไรขมยา มาคุยได้กันก็มีเนี่ยประมาณร้อยปีเดียวด้วยลายยาวตั้งไข่มาโก้สวยเนี่ยตัวอาณาเดินสุดาปากกาเอ็นอาร์พีเดนมูเรโก้พิลลูนี่เดลูดีได้ขันวิกาเทนเชียนไฟส์ก็เปียวว่าเลยสุดตาเชนเน่ดูโซดีพ่อวันนี้ก็เอ็นอาร์พีเดนทาราพีตโลเอ็นอาร์พีอะไรนี่เนี่ยมีอัตวินเสจจังเล่เล่ลาดิชินี่เดลูดีอาบาร์เลยสนวายล่านาซาตงยันนี่ตรงกาสวยเลยกันก็มีอัตวินมาแต่จากกาการนั้นสิเนี่ยตัวเอ็นอาร์ที่อยากขันอัตวินอยู่พีอาณาเดินสุดากาเชลียนเล่เล่
နေညမပြတ်စောင့်ကြည့်မှုတွေပြုလုပ်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။အခုနောက်ဆုံးပြပြပေးမယ့်သတင်းကတော့အချိန်မီစိတ်ကူးသားခွင့်မရလို့မကွေးအချင်းထောင်ကအသက်22နှစ်အရွယ်အချင်းသူတူဆုံးမခဲ့တဲ့သတင်းပါအချိန်မီစေကူတာခွင့်မရခဲ့လို့မကွေးပဟိုအချင်းထောင်ကအချင်းသူတူဆုံးပါခဲ့ရတယ်လို့အချင်းထောင်နဲ့နှိစက်သူတွေစီကတည်ရပါတယ်မကွေးပဟိုအချင်းထောင်မှာအချင်းကြနေတဲ့အသက်22နှစ်အရွယ်မဆုမေအောင်ဟာဇန်နဝါရီလ22ရက်မှာဆုံးပါခဲ့တယ်လို့သူမနဲ့နှိစက်သူတွေကအတည်ပြုပါတယ်မကွေးတက္ကသိုလ်ဓာတုဗေဒဂုံတိုးတန်းကျောင်းသူတူဖြစ်တဲ့မဆုမေအောင်ကိုအာနာသိန်းစရကအကျန်းဖတ်ဥပဒေပုံမှငါးတုံညာညနဲ့နေအိမ်မှာဖမ်းဆီးခဲ့တာဖြစ်ပြီးထောင်ဒဏ်15နှစ်ကြာခံခဲ့ရတာဖြစ်တယ်လို့သူမနဲ့နှိစက်သူတွေကဆိုပါတယ်။သူမဟာဇန်နဝါရီလ22ရက်ကမကွေးတိုင်းစစ်ရုံကြီးမှာကွယ်လွန်ခဲ့တာဖြစ်ပြီးသူမရဲ့နာရီကိုသူမရဲ့ဖခင်မိခင်နဲ့ညီမဖြစ်သူမိသားစုဝင်3ဦးသာလိုက်ပါပို့ဆောင်ခွင့်ရခဲ့ပါတယ်။ဆုမေအောင်တိတ်ဆုံးမှုနဲ့ပတ်သက်ပြီးသူမနဲ့ထောင်ထဲမှာအတူနေခဲ့ဖို့သူအမျိုးသမီးတဦးကတော့သူမအနေနဲ့ထောင်ကလွတ်လာချိန်မှာမဆုမေအောင်ဟာကျမ်းမာရေးကောင်းတဲ့အခြေအနေမှာရှိခဲ့တယ်လို့ The Nation Voice ကိုပြောဆိုထားပါတယ်။အခြားတဦးကတော့မဆုမေအောင်ဟာအရေပြား၄ပတ်နာယောဂကိုခံစားခဲ့ရပြီးအဆုတ်ရေရှန်တဲ့ယောဂကိုလည်းခံစားနေရတာကိုတွေ့မြင်ခဲ့ရတယ်လို့ဆိုပါတယ်2023ကုန်ကန်နေ3လ4လအလိုမှာယောဂဖြစ်တာစစဖြစ်ချင်းထောင်အာနာပိုင်တွေကလုံးဝစေကူတာခွေမပေးခဲ့ဘူးကုလည်းမပေးခဲ့ကြဘူးနောက်ဆုံးညီမလေးကိုဂယူးဆိုင်ကြတဲ့နိုင်ကျင်းတွေနဲ့အတူတူမထားတော့ဘဲအခြားအမှုအခန်းတွေပို့လိုက်တဲ့အချိန်ကစပြီးအထဲမှာယောဂကိုအန်တုပြီးအလိုလဲခံစားခဲ့ရရှာတယ်အဆုတ်ရေဝိုင်းအသေးကကြေးနှလုံးကဖောက်အဲ့ဒါကိုစေကူတာခွေမပေးဘဲအခြားအမှုအခန်းထဲမှာခလေးကိုထားပြီးစိတ်ကိုညှင်းတက်ခဲ့ကြတာလို့မဆုမေအောင်နဲ့အတူနေခဲ့တဲ့နိုင်ငံရေးအကျဉ်းသူဟောင်းတို့ကဆိုပါတယ်မဆုမေအောင်ဟာဘာယောဂါနဲ့ဆုံးမခဲ့ရတဲ့ဆိုတာကို The Nation Voice အနေနဲ့အတိမပြုနိုင်ခဲ့ပေမဲ့2023ခုနှစ်ဩဂုတ်လကတည်းကဆေးရုံတက်ကူတာခွင့်ထောက်ထားခဲ့မှုကိုထောင်အာဏာပိုင်တွေကအခုနှစ်ဇန်နဝါရီလမှခွင့်ပြုခဲ့တဲ့ဆိုတဲ့အချက်လက်ကိုတော့သူမနဲ့ထောင်ထဲမှာအတူနေခဲ့သူတွေရဲ့ပြောကြားချက်တွေအရအတည်ပြုနိုင်ခဲ့ပါတယ်။မကွေးအချင်းထောင်မှာထောင်စရာဝင်ရှိပေမဲ့ကျင်းသားတွေရဲ့ကျန်းမာရေးဆိုင်ရာကိစ္စတွေကိုတူနာပြုတ်နဲ့လွှဲထားတာရှိသလိုနာမကျန်းဖြစ်နေတဲ့အချင်းသားတွေကိုလည်းထောင်ထဲမှာအလုံးမလုံးချင်လို့ဟန်ဆောင်တယ်လို့ဆိုပြီးစေဝါကူတာခွင့်မပေးတဲ့အလေးထားတွေရှိတယ်လို့မကြသေးခင်ကမကွေးအချင်းထောင်ကလွတ်မြောက်လာသူတို့ကပြောပါတယ်ခင်ဗျာ နားဆင်ပေးကြကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် podcast တွေကိုလည်းတင်ဆက်ပေးနေရမှာဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ချပါတယ်ခင်ဗျာ။